လိုအပ်သူအလုံးမင်္ဂလာပါကျွန်တော်ဖိလစ်ဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောပြလို့ကမှာငငယ်ချောက်သွားမယ်ဆိုလို့ရှိရင်ကျွန်တော်အဲ့တဲကိုဘာတွေထည့်သွားအောင်လဲဆိုပြီးခေါင်းစားတယ်အဲ့ကျဲစားလာပတ်သက်ပြီးအဲ့တဲကိုဘာတွေထည့်သွားတင်လဲဆိုတော့ကျွန်တော်ကပြပြပေးသွားမှာဖြစ်ပါတယ်ဒီလေးကိုကျွန်တော်ပြောခင်မှာကျွန်တော်ရဲ့ဒီဗီဒီယိုကို Facebook ကကြည့်ရဆိုလို့ရှိရင်ကျွန်တော် Facebook ကို Like Follow လုပ်ထားလို့ဒီကိုကျွန်တော်ကတောင်းဆိုပါတယ်အခုဒီဗီဒီယိုကို YouTube Channel ကကြည့်ရဆိုလို့ရှိရင်ကျွန်တော်ရဲ့ Channel ကို Subscribe လုပ်ထားပေးဖို့ကိုကျွန်တော်ကတောင်းဆိုပါတယ် Okay အဲ့တော့ကျွန်တော်ဗီဒီယိုလေးစလိုက်ရအောင်နောက်တစ်သွားတဲ့တိုင်ရင်ပြီးတော့သွားတိုင်စေဥပဒေဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြရရှိလိုအပ်ပါတယ်ဥပဒေဆိုလို့ရှိရင်ကျွန်တော်တို့အမျက်နှစ်တစ်လိုအပ်ပါတယ်ဥပဒေဆိုလို့ရှိရင်ကျွန်တော်တို့လက်သက်ညက်လိုအပ်ပါတယ်အပ်လို့ဆိုတော့သွားတဲ့တိုင်သွားတိုင်စေကိုဘာဖြစ်လို့လိုအပ်လို့လဲဆိုတော့ကျွန်တော်တို့သွားမယ့်ကိစ္စကဘယ်နည်းကြောင်လဲဆိုတော့မသိဘူးအကိကိုရောက်သွားပြီဆိုလို့ရှိရင်တော့ခုနကမှနိုင်ငံခြားဝင်ရောက်ပြီဆိုလို့ရှိရင်လည်းဒီမှာသွားတဲ့တိုင်သွားတဲ့စေဝင်ရမှာမသိဘူးအကိဝင်ရမယ်ဆိုလို့ရှိရင်တော့ပြောရဆိုရတာနဲ့ဆိုလို့ရှိရင်အဲ့လိုအင်္ဂလိပ်စပီကန်အရင်ကောင်းတဲ့သူတွေကတော့တိတ်ခက်ခဲမှုဒါပေမဲ့ဒီစီကနေလည်းညရတူလို့ဆိုလို့ရှိရင်တော့ဒါပြောဆိုရတာဘယ်နဲ့လက်ပတ်ကြတယ်ပေါ့နော်โอเคအပြည့်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြရည်ဘာဖြစ်လို့ကျွန်တော်ဆက်ပြရည်လို့ပြောရလဲဆိုတော့ကျွန်တော်ခီးသွားတယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြခဲရည်နဲ့ဆိုလို့ရှိရင်ကျွန်တော်တို့တက်ကွက်ကနေမှာတဲမယ်ဘာညာတဲမယ်ဆိုလို့ရှိရင်ကျွန်တော်တို့ဆက်ပြခဲရည်နဲ့ဆိုလို့ရှိရင်တစ်ခါပဲတုံးပြီးတော့ plus stage ကြီးနဲ့ကျွန်တော်တို့ထုတ်ပြီးတော့သွားနေရမှာတိုင်အဆင်ပြေဘူးဗျာအဲ့တော့ဆက်ပြရည်ဘူးလေးနဲ့ဆိုလို့ရှိရင်ကျွန်တော်တက်တဲ့နေရာသွားကျွန်တော်ဆက်ပြရည်ဘူးနဲ့ကျွန်တော်တုံးနေရတယ်အဲ့တော့ဆက်ပြခဲ့နေစားလို့ရှင်ဆက်ပြရည်ဘူးကပို့ပြီးတော့ကျွန်တော်ကြိုက်တယ်ပြီးဆိုလို့ရှင်မင်းနဲ့တက်မင်းနဲ့တက်ကတော့နေလာတက်ပါမလို့အပြီးဆိုလို့ရှင်လက်တညက်လက်တညက်ကဘာလို့ယူသွားခိုင်းတာလဲဆိုတော့လေကျွန်တော်တို့အရင်နိုင်ငံခြားရောက်ပြီဆိုလို့ရှင်ကျွန်တော်တို့ဒီရလေးတွေပတ်စံပြပြွေးနေရတာမျိုးနိုင်ငံခြားမှာဆိုလို့ရှင်အရင်စေးကြည့်ရတာတွေကအရင်ကြီးတော့မဟုတ်ဘူးပေါ့ဘာဖြစ်လို့လဲဆိုတော့အဲ့ဒါလေးတွေဝယ်လိုက်တာကဘယ်လိုပြောမလဲကိုယ့်ရဲ့မိုးပိုးပွဲဘဝနဲ့ပြီးတော့ကိုယ်ကပတ်စံချမ်းမိတယ်ပေါ့နော်ဒီလိုဆိုလို့ရှင်မျက်နှာတို့ပေါ်ပါမျက်နှာတို့ပေါ်ပါလေကျွန်တော်တို့ထက်သာတင်တယ်နော်ဒီလိုဆိုလို့ရှင်ကျွန်တော်တို့ဖုန်းကပါတို့ဒီလိုဆိုလို့ရှင်ကျွန်တော်ပါဝါဘန့်တို့ပြီးတော့အာသွင်းကြိုးတို့နှစ်ချက်တို့အဲ့ဒါတွေဝယ်သားစေချင်တယ်ကျွန်တော်အခုရောက်နေတာမလေးရှားမှာအခုကျွန်တော်ပြောပြသွားတာတော့ဆေးတော့လိုက်တယ်ဆက်ပြရည်မျက်နှာတွေလက်သေးညက်တို့ပြီးတော့မျက်နှာတို့ပေါ်ပြီးတော့ဖုန်းကပါပါဝါဘန့်အာသွင်းကြိုးဒါတွေကဒီနိုင်ငံမှာဆိုလို့ရှင်စေးကြည့်တယ်ဗျမြန်မာနိုင်ငံနဲ့ဆိုင်တဲ့နေရာမှာဒီနိုင်ငံမှာဒါအားစေးကြည့်တယ်အဲ့လိုဖုန်းကပါလို့ဆိုလို့ရှိရင်အရင်စေးကြည့်တယ်ပါပါပန်းဆိုလို့ရှိရင်စေးကြည့်တယ်အတင်းကျိုးနှစ်ချက်ဒါလည်းတော်တော်စေးကြည့်တယ်အဲ့လိုမြန်မာဝင်တဲ့တော်မယ်ဆိုလို့ရှိရင်အားတွေအကုန်လုံးဆိုလို့ရှိရင်ဖုန်းကပါတို့ပါပါပန်းတို့အတင်းကျိုးနှစ်ချက်တို့မြန်မာဝင်တဲ့တော်မယ်ဆိုလို့ရှိရင်အနည်းဆုံးမရှိဘူးဆိုလို့ရှိရင်ကောင်းကောင်းလေးကိုကင်မယ်ဆိုလို့ရှိရင်3000ရောက်ရှိတယ်အဲ့တော့ကို့မှာဒါမြန်မာနိုင်ငံကိုမြန်မာနိုင်ငံမှာနေတဲ့အချိန်ကြီးရနေပြီးတော့ကနိုင်ငံရောက်တော်မယ်ဆိုလို့ရှိရင်ဒါလေးတွေကိုတစ်ခါတည်းဆောင်သွားမယ်ဆိုလို့ရှိရင်ပတ်စံလဲကိုကုံမဲ့ပတ်စံကိုကကာရာပိတာဖြစ်တယ်ပေါ့နော်โอเคပြီးဆိုလို့ရှိရင်ကျွန်တော်ရှူပနက်ဘာဖြစ်လို့ရှူပနက်ကိုကျွန်တော်ယူခိုင်းရလဲဆိုတော့ချို့ကြတော့ဂျာတို့ပနက်လည်းစီးကြတယ်ချို့ကြတော့ရှူပနက်ရှူပနက်ကိုယူသွားစေချင်တယ်ဘာဖြစ်လို့လဲဆိုတော့လေကျွန်တော်တို့နိုင်ငံခြားမှာတချို့ချို့တော့အလုပ်တွေမှာဆိုလို့ရှိရင်ကျွန်တော်တို့ဂျာတို့ပနက်နဲ့မသွားရတဲ့အလုပ်တွေရှိတယ်တချို့အချို့တစ်ခုစက်ရုံတော့ဘာလို့ဆိုလို့ရှိရင်ဂျာတို့ပနက်နဲ့လုံးမရတဲ့စက်ရုံတွေရှိတယ်အဲ့လိုရှူပနက်နဲ့မှအဲ့ဒီစီးပါတယ်ပြုတ်ကြမှာဘာလို့ဆိုလို့ရှိရင်ပေါ့နော်ဒါကြောင့်မလို့ပြောကောက်ွက်အောင်ဆိုလို့တို့ကရှုပ်နဲ့စီးခိုင်းတာပြီးပြီဆိုလို့ရှိရင်ကျွန်တော်တို့အင်းကြီးလက်ရှိရဲ့အင်းကြီးလက်ပြည့်ရဲ့ဘောင်းမြေရှိဘောင်းမြေတို့ခဏပဲကြည့်သွားအင်းကြီးတွေကတော့ပြည်နိုင်ငံမှာမဆိုအရန်ပေါ်ရတယ်ဗျအဲ့တော့တချို့ရှိကြတယ်ကျွန်တော်ဆိုလို့ရှိရင်အဲ့လိုပဲကျွန်တော်တွေလာတဲ့ချိန်တော့ကျွန်တော်အင်းကြီးတွေအများကြီးရှူလာခဲ့တယ်ဒါပေမဲ့ဘယ်လိုပြောအောင်မလဲအဲ့ဒီအင်းကြီးတွေကဒီရောက်တဲ့အချိန်မှာအဲ့လိုတော်တော်များမဟုတ်ကြတော့ပြည်မဆိုအဲ့နည်းနည်းမှာနိုင်ငံနဲ့တော့ကြာတယ်ပေါ့နော်အဲ့လိုဆိုပြည်နိုင်ငံနဲ့လည်းမြင့်တယ်နည်းနည်းလို့ပြောမယ်နည်းနည်းစောတယ်ပေါ့အဲ့တော့ NGO ဆိုင်ရာပတ်သက်ပြီးဆိုလို့ရှင်ဒီနိုင်ငံတွေမှာမဟုတ်တဲ့အင်ဂျီတွေလည်းဖြစ်နေတယ်အဲ့လိုမျိုးဆိုတော့ကျွန်တော်ကအဲ့ဒီအင်ဂျီတွေကိုအခုဆိုရှင်ကျွန်တော်တစ်ထဲမှာမဟုတ်တော့အဲ့လိုဒါကြောင့်မလို့ကျွန်တော်ပြောချင်တာကနိုင်ငံချောက်တော့မယ်ဆိုလို့ရှင်ပြည်နိုင်ငံမျိုးတော့ပေါ့အဲ့လိုအင်ဂျီတွေအမြင်အရင်ကျွန်တော်တို့ထက်မလာစေချင်ဘူးအင်ဂျီတွေရင်းထက်မလာစေချင်ဘူးကျွန်တော်တို့ကိုရောက်မှအင်ဂျီတွေကျွန်တော်တို့ကိုယ်ကိုယ်ဝယ်ဖို့လိုရတယ်ဗျာအဲ့လိုအကြောင်းမလို့အင်ဂျီကပြီးတော့အဲ့ထားမှလည်းအရင်ကရယူရလေအဲ့လိုအလွန်ဆုံးကခုနကကျွန်တော်ပြောခဲ့သလိုအင်ဂျီအရှိရဲ့အင်ဂျီအတူရဲ့အင်ဂျီလက်ရှိပေါ့ဘာလို့ဆိုတော့ချမ်းတဲ့အချိန်မျိုးမှာဆိုလို့ရှင်ကိုလိုရအောင်ပြီးတော့အင်ဂျီလက်တူပြီးဆိုလို့ရှင်ကျွန်တော်ဘောင်းမီအရှိဘောင်းမီအတူချမ်းတဲ့အေးတဲ့အချိန်ကာလကိုကဖြစ်ကျော်ရမှာပြီးတော့ဒါကြောင့်မလို့အဲ့လိုမျိုး cloud လေးပဲလိုအပ်တယ်ဟမ်ပြီးဆိုလို့ရှင်ကျွန်တော်တို့ mask ကတော့ဘယ်နိုင်ငံတော့သွားယူသွားမှာပဲလေအကြောင်းမလို့ကျွန်တော်တို့ mask ကိုလည်းယူသွားတယ်နဲ့ပြီးဆိုလို့ရှင်ကျွန်တော်တို့က
စာအုပ်အသေးနဲ့ကျွန်တော်တို့ဘောပင်လေးတစ်ချောင်းတော့လိုအပ်တယ်။ဘာလို့လဲဆိုတော့စာအုပ်အသေးနဲ့ဘောပင်ကအခဲကိုကဘယ်လိုပြောရမလဲ။ခုဖုန်းလမ်းမှာပေါ့။တွိုင်းလိုင်းနဲ့လမ်းမှာဖုန်းအကုန်သွားတာမျိုးတို့အထူးသဖြင့်ပြကျွန်တော်တို့ဒီမလေးရှားတို့ထိုင်းတို့စင်ကာပူတို့ဆိုရှုပ်ရှုပ်လူတွေကအွန်လိုင်းသွားကြတယ်။အွန်လိုင်းသွားကြတော့ဟိုတကာတလေမျိုးမှာဗျမတော်လို့အခဲဖုန်းအကုန်သွားတာမျိုးဆိုလို့ရှိရင်ကိုယ်ဘာဘာနဲ့ပေါ့ပါမလား။တော်တဲ့ရောင်နေအကုန်သွားတယ်ဆိုလို့ရှိရင်အဲ့ဒီအခုကူကူညီတောင်းတာမျိုးကူညီတောင်းလို့ပါလို့ပေါ့အဲ့ဒီမှာချိန်မှာဖုန်းနံပါတ်ကဖုန်းထဲမှာစိတ်ထားရပြီလို့ဒီကြောင့်လို့အလို့မရအောင်အလို့မရတော့ကျွန်တော်တို့ကအဲ့ဒီကူညီတောင်းမယ်ဆိုလို့ရှိရင်ကူညီတောင်းလို့မရတော့အဲ့လိုမျိုးတိုင်ပတ်တက်တယ်ပေါ့ဒါကြောင့်မလို့ကိုကအဲ့လိုစောက်အသေးသေးလေးနဲ့ပေါ်ပင်နဲ့တချောင်းယူလာပြီးအဲ့ဒီထက်မှာလိုအပ်တဲ့အဲ့ဒီအေဂျင့်ဆိုလို့အေဂျင့်ပွဲစားဆိုလို့ပွဲစားအဲ့လိုကိုချိတ်ပေးတဲ့သူဆိုလည်းချိတ်ပေးတဲ့သူလမ်းပြတဲ့သူလမ်းပြပေါ့အဲ့လိုမျိုးသူတွေရဲ့ကျွန်တော်တို့ဖုန်းနံပါတ်လေးတွေကိုကျွန်တော်တို့ကထည့်ရမှာဆိုလို့ရှိရင်ကျွန်တော်တို့ကတခုခုဆိုလို့ရှိရင်ဘေးလူပြည့်ပတ်သူပြည့်အိမ်ရင်းဖုန်းနံပါတ်ပြည့်ပြည့်ဟိုကလန်ဆလိုက်လို့ရတယ်ဗျာအဲ့လိုဒါကြောင့်မို့လို့ကျွန်တော်ကအဲ့လိုစာအုပ်သေးသေးလေးနဲ့ပေါ့ပစ်တဲ့ချောင်းကျွန်တော်ကယူလာစီချင်တယ်โอเคပြည့်ဆိုလို့ရှိရင်ကျွန်တော်တို့ဘာယူသွားရမလဲဆိုတော့ဆေးဆေးကကျွန်တော်တို့ကြိုက်ခဲဆေးတို့နမကောင်းရင်တောက်တဲ့ဆေးတို့အဲ့လိုလိုပြရမလဲဆေးနည်းနည်းပါးလေးတွေပေါ့နော်ကိုဖျားတဲ့နာတက်လာကိုဘာဖြစ်တယ်လဲအဲ့နာပတ်သက်ပြီးတော့ကိုကဆေးလေးတွေယူလာစီချင်တယ်ပေါ့နော်ပြည့်စလို့ရှိရင်ကျွန်တော်တို့တွားနဲ့ပတ်သက်တာနိုင်ငံခြားမှာဆိုလို့ရှိရင်ဗျာတွားနဲ့ပတ်သက်တာအရန်လှုပ်ရှုပ်တယ်ပြီးတော့ပတ်စံလည်းအရန်ပေးရတယ်အဲ့လိုတွားမကောင်းတာတို့ပြည့်ဆိုရင်တွားနာတာတွားခဲတာတော့ဘုဆာတာအဲ့လိုတွားနဲ့ပတ်သက်ပြီးကိုယ်ဒုက္ခပေးနေတယ်အဲ့လိုဆိုလို့ရှိရင်ကျွန်တော်တို့ကမ္ဘာနိုင်ငံမှာကလေးကတွားနဲ့ပတ်သက်တာကိုကျွန်တော်ကလွတ်လာစေချင်တယ်အဲ့လိုဆိုဒီနိုင်ငံတွေမှာဆိုလို့ရှိရင်ကျွန်တော်တွားတစ်ချောင်းနှုတ်မယ်ဆိုလို့ရှိရင်တော့ပတ်စံတော်ပေးရတယ်အဲ့လိုအကြောင်းမလို့တော့အနပတ်သက်တဲ့အရာတွေဆိုရှိတယ်ကိုမခံစားနေရတယ်ဆိုလို့ရှိရင်ဒီခါလေးလှုပ်လာစေချင်တယ်ပေါ့နော်โอเคပြီးဆိုလို့ရှိရင်ကျွန်တော်မျက်မှန်နိုင်ငံခြားမှာမျက်မှန်တက်လက်အားစီးကြည့်တာကောင်းကောင်းလေးကိုခံချင်တယ်ဆိုလို့ရှိရင်3000တော့ပေးရတယ်3000တော့ဆိုလို့ရှိရင်ကျွန်တော်တို့6000နဲ့မြတ်လိုက်အောင်ဒါဆိုလို့ရှိရင်ကျွန်တော်တို့ဘောတော့ရှိနေပြီ18သိန်းတော့ရှိနေပြီအဲ့တော့ရန်စေးကြည့်တယ်အဲ့တော့မြန်မာနိုင်ငံမှာအဲ့လောက်ကြီးပေးကြမလို့လို့ကျွန်တော်ကထင်တယ်ပေါ့နော်အဲ့တော့မျက်မှန်နဲ့ပတ်သက်ပြီးကိုမျက်စိအောင်မကောင်းတာမျိုးမျက်မှန်တမာတယောက်ဆိုလို့ရှိရင်တော့ကျွန်တော်မျက်မှန်တလက်လှုပ်လာစေချင်တယ်ပေါ့နော် United Vision တော့ပါတော့အဲ့ဒီမှာပါဆိုလို့ရှိရင်ကျွန်တော်မျက်မှန်လေးကောင်းကောင်းလေးရပါတယ်အဲ့လိုဒါကြောင့်မလို့ဒီနိုင်ငံတွေမှာ CG ပေးပြီးတော့ကျွန်တော်မော်ဘိုင်းရလိုက်အောင်ကျွန်တော်ကမျက်မှန်တလက်လှုပ်လာစေချင်တယ်ပေါ့နော် Okay ပြီးပြီဆိုလို့ရှိရင် Meet ချပြလာစေချင်တယ် Okay ကိုကအပေါ်လမ်းမဟုတ်ပါနဲ့အောက်လမ်းသွားတဲ့သူဆိုလို့ရှိရင် Okay ကိုကဘယ်လိုပြောမလဲတော်တဲ့ဘာညာရောက်တာမျိုး Agent တွေပွဲစားတွေကတော်တဲ့မှာထားခဲ့တာမျိုးဘာမျိုးဆိုလို့ရှိရင်အလိုရမယ့်ပေါ့မြင့်ချစ်လေးတလုံးဆောင်ရတဲ့ဆိုလို့ရှိရင်တော့ကိုယ်ကတော့ချက်ကုတ်စားရခဲ့ပါပြီဖြစ်တော့သုံးဝင်ရတယ်နော်အကြောင်းမလို့မြင့်ချစ်လေးတလုံးနဲ့ဆောင်ရခဲ့ပါပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ဘာပြီးတော့ဆောင်ရခဲ့တယ်လဲဆိုတော့အခြေကြီးဆုံးချက်အဲ့ဒါဘာလဲဆိုတော့တချို့တွေကမိတက်ကြတယ်ဒီကျွန်တော်ဒီညမတန်ယုံလို့ဘာလို့မှာဆိုလို့ရှိရင်တန်ယုံတွေဘာတွေမှာဆိုလို့ရှိရင်လေတချို့တွေကအဲ့လိုအဲပတ်စပို့တွေဘာတွေမှာပါရတဲ့အချိန်မှာဆိုလို့ရှိရင်သူပတ်စပို့တွေဘာတွေလုံချင်ကြတယ်အဲ့လိုမျိုးဘတ်စကိုပဲပါတယ်လှုပ်ချင်ကြတဲ့အချိန်မျိုးမှာဆိုလို့ရှိရင်သူတို့တိုင်ပတ်တာပါတယ်ဆိုတော့ဟုတ်ပုံနဲ့မရှိတော့အမိမက်ပုံနဲ့မရှိဘူးအဖမက်ပုံနဲ့မရှိဘူးပြီးတော့အိမ်တစ်ခုစီးရင်လည်းပါမလာကြဘူးအဲ့လိုမျိုးယူလာဖို့မေ့ကြတယ်ပေါ့မလို့အပ်ဖို့ထင်ပြီးတော့လေအဲ့လိုမျိုးယူလာဖို့မေ့ကြတယ်အဲ့ဒီကအမှန်ကတော့အရန်တုံးနေတာဗျအကေကိုကဒီနိုင်ငံမှာတခုခုလှုပ်ချင်တယ်ဘတ်စကိုလှုပ်ချင်တာတို့ဘယ်လိုဟိုပေါ်မှန်းလျှောက်ချင်တာတို့ပါလို့ဆိုလို့ရှိရင်အဲ့ဒါတွေကအသုံးဝင်တယ်ဗျအဲ့လိုဒါကြောင့်မလို့အဲ့ဒါတွေကအရေးကြီးဆုံးအချက်တည်းမှာကျွန်တော်ထည့်ထားတာဖြစ်ပါတယ်အဲ့ဒီယူလာစေချင်တယ်အကေကိုကလို့ယူရမယ်ဆိုတော့အမေရမှတ်ဖို့တင်ကျွန်တော်တို့မိတူပြီးတော့အဖအမှတ်ဖို့လည်းမိတူပြီးဆိုလို့ရှင်အင်တော်သူစီရင်မိတူအဲ့ဒါလေးတွေကိုကျွန်တော်က copy ပြုလာစေချင်ပါတယ်ဟုတ်ကဲ့အဲ့လောက်ပါပဲအဲ့တော့အခုကတော့ကျွန်တော်နည်းနည်းရှင်းသွားမယ်ဆိုလို့ရှင်ဘာတွေထည့်သွားမလဲဆိုတာနဲ့ပတ်သက်ပြီးတော့ကျွန်တော်ကပြပြသွားတာဖြစ်ပါတယ်ဘာဖြစ်လို့ပြောပြသွားတာလဲဘာဖြစ်လို့ဒါတွေထည့်လာစေချင်တာလဲလို့ကျွန်တော်ကမေးခွန်းထုတ်ဆရာရှိတယ်အဲ့လိုဘာဖြစ်လို့ဆိုတော့ကျွန်တော်တို့ကဗျာအဲ့လိုအခုကျွန်တော်ပြောပြသွားတဲ့သုံးပုံမှာတစ်ပုံပဲကျွန်တော်မှာပါတာကျွန်တော်နှစ်ပုံကကျွန်တော်မပါဘူးအဲ့တော့ဒီရောက်မှအကုန်လုံးကိုကျွန်တော်လိုက်ဝယ်ရတာအဲ့လိုဒီရောက်မှအကုန်လုံးလိုက်ဝယ်ရတာလိုက်ဝယ်ရတာဖြစ်တဲ့အတွက်ကြောင့်မို့လို့ဘယ်လိုပြောရမလဲအကုန်လုံးသုံးပုံမှာနှစ်ပုံအဲ့နှစ်ပုံဇာလောက်ကိုကျွန်တော်ကထပ်ဝယ်ရတယ်ဒီရောက်မှအဲ့တော့ဘယ်လောက်ကုန်လဲဆိုတော့မလဲဝင်လဲဆိုလို့ရှိရင်တစ်ထောင်လောက်ကုန်တယ်တစ်ထောင်ကျော်လောက်ကုန်တယ်ဗျာအဲ့လိုအဲ့ကြောင့်မို့လို့ကိုကအခုကျွန်တော်ပြောပြသွားတဲ့အထက်တွေထဲမှာကိုလိုကိုမှအသုံးပြုနေတဲ့ပစ္စည်းတွေများပါတယ်ဆိုလို့ရှိရင်ကျွန်တော်ထပ်လာစေချင်တယ်အကိအသုံးမပြုဘူးမလိုအပ်ဘူးဆိုလို့ရှိရင်လည်းထားခဲ့ပါတော့အခုကျွန်တော်ပြပြသွားတဲ့အချက်တွေတန်းမှာငွေကြေးကျွန်တော်သုံးတဲ့ပစ္စည်းပါတယ်မ
သုံးတဲ့ပစ္စည်းလည်းပါမယ်အကဲမသုံးတဲ့ပစ္စည်းမလိုအပ်ဘူးတင်ထားခဲ့လိုက်သုံးတဲ့ပစ္စည်းလိုအပ်တယ်ဆိုရှင်ယူလာခဲ့လိုက်အဲ့လိုပေါ့ဘာဖြစ်လဲဆိုတော့ဒီနိုင်ငံမှာရန်စည်းကြည့်တယ်နိုင်ငံခြားမှာရန်စည်းကြည့်တယ်အားတွေကလေအဲ့လိုပါပြီးတော့အခုကျွန်တော်ပြပြသွားတဲ့အရာတွေကလည်းကြီးကြီးမားမားတွေတခုမှမပေါင်းအဲ့လိုတသေးလေးမဟုတ်တသေးကွကွလေးတွေပဲပေါ့နော်တသေးကွကွလေးတွေအဲ့တော့ဟိုကလက်ဆက်အဲ့တယ်ဖြစ်ဖြစ်ကြောဘွဲ့အဲ့တယ်ဖြစ်ဖြစ်ကိုကထိုက်လာခဲ့လို့ရတယ်အဲ့လိုအကဲကိုမှကြောဘွဲ့အဲ့ကောင်းကောင်းတို့လုံးရှိမယ်ဆိုလို့ရှိရင်အခုကျွန်တော်ပြပြသွားတဲ့ PC အကုန်လုံးလုံးဝအေးစစ်ဆန့်လေဗျာအဲ့လိုဘယ်လိုဆိုတော့ကျွန်တော်လိုမျိုးနိုင်ငံခြားရောက်ပြီးပြီဆိုမှကျွန်တော်ကဘယ်လိုပြောမလဲအဲ့ဒါတွေကိုကျွန်တော်ထင်တာဩငါဟိုရမှဝယ်မယ်ပေါ့ဒီဘူးဘူးမတော်တော့ဘူးပေါ့နော်အဲရှုပ်တယ်ဆိုပြီးတော့ထားခဲ့လိုက်တာအဲ့ချိန်မှာဒီရောက်မှဟာငါမှဒါလည်းမရှိဘူးဒါလည်းမရှိဘူးဒီရောက်မှလက်သညလေး၅ပေါင်ဟိုကလည်း၅ပေါင်ဒီကလည်း၅ပေါင်လိုက်ပြောလို့လည်းမရဘူးဗျာအဲ့တော့ကိုယ်ပေါ်တော့ကိုအကုန်လုံးဝယ်ရတာအဲ့လိုဆိုတော့ဒါရလေးကကိုယ့်အတွက်ကျွန်တော်ကအဲ့သိခဲ့မယ်ဆိုလို့ရှိရင်ကျွန်တော်ဆိုရင်ယူလာခဲ့တယ်ဒါမဲ့မသိခဲ့ဘူးဗျာမသိခဲ့ဘူးအဲ့တော့ဒီရောက်မှအကုန်လုံးပြောင်းဝယ်ရတယ်ပေါ့လင်းဝင်နေဆိုလို့ရှိရင်1000ကျော်လောက်ကျတယ်ကျွန်တော်ကျော်လို့ဆိုလို့ရှိရင်ဒီမှာငွေဆိုလို့ရှိရင်အခုငွေစင်းလို့ဆို6000လောက်ရှိနေပြီအဲ့လိုပါအကြောင်းမလို့ကျွန်တော်ကအားလေး realization ပါတယ်ဟုတ်ကဲ့ပါဒီနေ့ဗီဒီယိုကဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်နောက်တဲ့ဗီဒီယိုမှာပြန်ပြီးတော့တွေ့ဆိုရှင်ပါသေးတယ် bye bye